Computing for Everyone channel မှာကြိုဆိုပါရစေ။ကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာကတော့ HTML tutorial 3ဖြစ်ပါတယ်။ tutorial 3မှာဘာပါမလဲဆိုတော့ကျွန်တော်တို့ heading text တွေအတောင်းပါမယ်။နောက်ပြီးလို့ရှိရင်ကျွန်တော်တို့ horizontal line ထည့်တာပါမယ်။ကျွန်တော်တို့ web page တွေမှာ horizontal line ဘယ်လိုထည့်တယ်ဆိုတာပါမယ်။နောက်ပြီးတော့ကိုယ့်ရဲ့ project အတွက် comment ရေးတာပါမယ်။ဒီအကြောင်းအရာ၃ခုကိုကျွန်တော်tutorial 3အနေနဲ့သင်ပေးသွားပါမယ်။ကဲဟုတ်ပါပြီ။အဲ့လိုဆိုတော့ကျွန်တော် desktop ပေါ်မှာကျွန်တော် HTML စတင်ကြတဲ့ကကျွန်တော်တို့ project folder အနေနဲ့ web design ဆိုပြီး folder ဆောက်ခိုင်းခဲ့ပါတယ်။အဲ့ဒီ folder ကိုဖွင့်လိုက်ပါ။အဲ့ဒီ folder ထဲမှာ index.html ဆိုပြီးကျွန်တော်တို့ကုတ်ရေးထားတဲ့ project လေးရှိပါတယ်။သူ့ကိုနှိပ်ပါ။နှိပ်ပြီးတော့ဖွင့်လိုက်ပါ။ကျွန်တော်တို့ရဲ့ဒီမှာရခင်ရှေ့မှာရေးသားခဲ့တဲ့ coding project ကလေးကြာလာပါပြီ။ဟုတ်ပြီ။ဒီနေ့သင်မှာပါလဲဆိုတော့ပထမဆုံး heading text တွေအကြောင်း heading text တွေကကျွန်တော်တို့ web page တစ်ခုမှာအရင်ကအရေးပါပါတယ်။သူ့ရဲ့ heading text တွေကအရွယ်အစားချင်းလည်းမတူသလိုအရေးပါပုံချင်းလည်းမတူပါဘူး။ကျွန်တော်တို့ website မှာအရေးကြီးတာကိုအရေးကြီးတယ်လို့ဖော်ပြဖို့အတွက် heading text တွေကိုမှန်မှန်ကန်ကန်သုံးသပ်ဖို့လိုပါတယ်။ heading text တွေက H1 to H6 ဆိုပြီးတော့ heading text 6ခုရှိပါတယ်။ H1 okay this is a heading 1 okay heading 1 and now the H2 okay this is a heading 2 okay လက်ကွက်ကတော့ညံမို့လိုပါလိမ့်မယ် H3 this is a heading 3 okay and H4 this is a heading 4 and now H6 sorry H5 this is a heading 5 okay and also heading 6 sorry H6 6 ဆိုပြီးတော့ heading 6ခုရှိပါတယ် okay ဒါလေးကိုစေ့ကြည့်အောင် control ရဲ့ S ရဲ့ keyboard ကကျွန်တော်နှိပ်လိုက်ပါမယ်ဟုတ်ပြီနှိပ်ပြီးတော့ခဏ minimize လုပ်ထားလိုက်မယ်ကျွန်တော် window ရဲ့ M ရဲ့နှိပ်လိုက်မယ်ပြီးတော့ project folder လေးကိုသွားမယ်ဒီ project လေးကိုပြန်ဖွင့်ကြည့်မယ် right click ခောက်မယ် browser မှာကြည့်မှာဖြစ်တဲ့အတွက် open with Google Chrome okay ဒီမှာကျွန်တော်တို့ရေးလိုက်တဲ့ heading 6ခုရှိပါတယ်เนาะ 6 level of heading ပေါ့เนาะ heading level 6ခုပေါ့เนาะအဲ့ဒီ level 6ခုဟာသူတို့ရဲ့ importance အရေးပါပုံအရာခွဲခြားထားတာဖြစ်ပါတယ် H1 ကအကြီးဆုံးဖြစ်ပြီးတော့ H6 ကအသေးဆုံးဖြစ်ပါတယ် this is a heading 1ဆိုပြီးတော့ဒီမှာအကြီးဆုံးတစ်ဖြည်းဖြည်းသေးသွားတယ်เนาะအဲဆိုတော့ကျွန်တော်တို့ heading ရဲ့အသုံးပြုပုံကိုသိပြီးထင်ပါတယ် okay ဒါလေးခဏပိတ်လိုက်မယ် project ကိုပြန်သွားမယ် sublime text ကိုပြန်ဖွင့်လိုက်ပါ taskbar ပေါ်မှာရှိတဲ့ sublime text လေးကိုပြန်ဖွင့်လိုက် okay ဟုတ်ပြီကျွန်တော်နောက်တစ်ခုသင်ပေးမလဲဆိုတော့ horizontal line ဆိုတာသင်ပေးပါမယ် horizontal line okay horizontal line ကျွန်တော်တို့ show website တွေကိုဝင်ကြည့်တဲ့အခါမှာ web page တွေကိုကြည့်တဲ့အခါမှာကျွန်တော်တို့ line တားထားတာတွေ့ရလိမ့်မယ် line break ပေါ့နော်ဒီအပေါ်ကအကြောင်းအရာနဲ့အောက်ကအကြောင်းအရာတွေကိုခွဲခြားပြီးဖော်ပြထားတာဥပမာအဖြစ်အရှင်းဆုံးပြောရမယ်ဆိုရင်ကျွန်တော်တို့ website မှာ footer တွေပါတယ်ဆိုလို့ရှိရင်အောက်ခြေမှာ
နော် copyright တွေပါရေးထားတာဒီ company ရဲ့ address တွေရေးထားတာဆိုလို့ရှိရင် line တာပြီး line ရဲ့အောက်မှာရေးထားတာမျိုးတွေဒါမျိုးတွေတွေ့ရတယ် okay horizontal line ကိုကြာတော့ဘယ် tab ကိုသုံးလဲဆိုတော့နော် HR ဆိုတဲ့ tab ကိုသုံးပါတယ် okay HR okay HR tab ကိုသုံးဖို့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာစာရေးထားတယ် paragraph နဲ့ heading ရဲ့ကြားမှာကျွန်တော်တို့မြင်းမရှိဘူးအဲ့ဒီကြားမှာကျွန်တော်တို့မြင်းလေးထည့်လိုက် okay လွယ်လွယ်လေးပါပဲ HR သူ့မှာအပိတ်မရှိပါဘူး sorry တခါတည်းပိတ်ပေးလိုက်ပါ HR tab ဆိုပြီး horizontal tab ကိုရေးလိုက်ပါ okay BR ဆိုတဲ့ break tag လို့ပဲ horizontal line tab မှာလည်းအပိတ်မရှိပါဘူးအဖွင့်ပိတ်သူကတစ်ခုတည်းနဲ့ပြည့်စုံပါတယ် okay ပြီးရင် save လိုက်ပါ control ရဲ့ S ကိုနှိပ်ပြီးတော့ပြီးရင်ခဏ minimize လုပ်ထားမယ် window ရဲ့ M ရဲ့နှိပ်လိုက် project folder ကိုသွားမယ်သူ့ကို right click ခောက်ပြီး open with Google Chrome ဝင်ကြည့်လိုက်မယ်ဟောဒီမှာကြည့်ကျွန်တော်တို့ tutorial 1 2တုန်းမှာရေးထား1 2မှာတော့ရေးခဲ့တဲ့ဒီစာတွေနဲ့เนาะ paragraph တွေနဲ့ဒီမှာ heading 6ခုနဲ့ကြားမှာဘာရှာသွားလဲဆိုတော့ line ရှာသွားတယ် horizontal line ရှာသွားတယ် okay အားလုံးမြင်ရလိမ့်မယ်လို့ထင်ပါတယ် okay ဟုတ်ပြီဒါလေးကနပိတ်လိုက်မယ် project folder လေးကိုပြန် project လေးကြည့်ပြီးသွားပြီဆိုတော့ okay sublime tab ကိုပြန်ဖွင့်မယ် task bar ပေါ်မှာရှိတယ်နှိပ်လိုက် okay ဒီနေ့ lesson ရဲ့နောက်ဆုံးတစ်ခုဘာလဲဆိုတော့ comment နော် comment ကတော့ကိုယ့်ရဲ့ comment ကို browser မှာ display လုပ်မှာမဟုတ်ပါဘူး comment ဟာကိုယ့်ရဲ့ browser မှာမြင်ရမှာမဟုတ်ပါဘူးနော်ဒီကိုယ့်ရဲ့ project နဲ့ပတ်သက်ပြီးတော့ description တွေ reminder တွေတခြား note တွေကိုရေးရှင်တဲ့အခါမှာသုံးပါတယ်ပြောရမယ်ဆိုလို့ရှိရင် comment ဆိုတာကျွန်တော်တို့ကိုယ်ရေးထားတဲ့လူနော်ကိုယ်ရေးထားတဲ့လူလောက်ပဲမြင်ရတာဖြစ်ပါတယ် okay ဟုတ်ပြီ comment ရေးမယ် open tab exclamation mark okay I finish your comment y o u r you are sorry ဒီနေရာမှာရေးမယ် thank thank you for watching my tutorial thank you for watching my tutorial okay ဒီလိုလေးရေးလိုက်မယ်ရေးပြီးသားတဲ့အခါမှာဒီကို hyphen လေးနှစ်ချက်နဲ့ပြန်ပြီးတော့အုပ်လိုက် okay ဟာပြီနော်ပြီး save လိုက်ပါ control ရဲ့ S ရကျွန်တော်ပြောတဲ့အတိုင်းပဲ comment ဟာ browser မှာမြင်ရလားမမြင်ရလားနော်ဆရာပြောတိုင်းသိမယုံနဲ့နော်ဘယ်ဆရာပဲပြော okay ကျွန်တော်တို့ project ကိုသွားမယ် index right click ခောက်မယ် open with Google Chrome ဖွင့်ကြည့်လိုက်ဟောဒီမှာရှားကြည့်ပါကျွန်တော်တို့စောနာရေးခဲ့တဲ့ comment ကိုမြင်ရလားလုံးဝမမြင်ရပါဘူး okay အဲဆိုတော့ comment ဟာကျွန်တော်တို့ description တွေ reminder တွေ note တွေကိုမိမိဘာသာမြင်ရအောင်ရေးသားရှင်းတာဖြစ်ပါတယ်ဟုတ်ပါပြီနော်ကဲအားလုံးပဲဒီနေ့ဖော်ပြခဲ့တဲ့ heading 6ခုရဲ့ horizontal line ရဲ့ comment အကြောင်းရဲ့ကိုနားလည်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်လာမယ့် video သင်ခန်းစာတွေမှာပြန်လည်ဆုံတွေ့ကြပါစို့အားလုံးပဲကွန်ပျူတာနဲ့ဆိုင်တဲ့အသိဉာဏ်ပညာဗဟုသုတတွေတိုးပွားကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်